ကံပေါက်ဒေသမှာတဘာဝတန်းခွေထုတ်လုပ်နေတဲ့ကုမ္ပဏီတွေဖြစ်တဲ့ Total Petronet နဲ့ PTTEP ကုမ္ပဏီ၃ခုကိုကျေးရွာ20လောက်ကထောင်ထဲချီတဲ့ဒေသခံတွေဟာကုမ္ပဏီအသုံးပြုနေတဲ့လမ်းတွေကိုကတ္တရာလမ်းခင်းပေးဖို့ဆန္ဒပြတောင်းဆိုခဲ့ကြတာပါလွန်ခဲ့တဲ့နှစ်ပေါင်း20ဝန်းကျင်ကတည်းကတိုတယ်နဲ့ပက်ထရိုနဲ့ကုမ္ပဏီတွေဟာကမ်းလွန်သဘာဝတန်းငွေပိုက်လိုင်းတွေဖောက်လုပ်ပြီးထိုင်းနိုင်ငံကိုတင်ပို့ရောင်းချနေကြတာဖြစ်ပါတယ်။စီမံကိန်းကားတွေအသုံးပြုတဲ့လမ်းတွေမှာဖုံထူထပ်တာကြောင့်ဒေသခံတွေနေစင်တဲ့အမျှကျန်းမာရေးထိခိုက်မှုစိုးရိမ်နေကြတာပါ။ဆိုတော့ကျန်းမာရေးရှိတော့ရောပေါ့နော်။အခုကြည့်မှဆိုရင်ဖုံထဲကလည်းအရင်မှလည်းလမ်းမှာအခုပတ်ဝန်းကျင်နဲ့ထိခိုက်တဲ့အများကြီးအခုဒေသခံလူတွေကအိမ်မနေတာလည်းဖုံရှူနေရတာပဲ။ကျန်းမာရေးအနေနဲ့ကြည့်ရင်လည်းအရင်ထိခိုက်တယ်။ဒါကြောင့်မို့ဒီလမ်းထောင်းခြင်းဖြစ်ပါတယ်။ကက်ကလာလမ်းမြောက်ကင်ပယ်ရေဒေါ်ရေဒေါ်ရေကတ္တရာလမ်းတွေဖြစ်အောင်ပြင်ပေးဖို့နဲ့ဘာဝပတ်ဝန်းကျင်ကာကွယ်စောင့်ရှောက်ပေးဖို့တောင်းဆိုထားတဲ့အချက်နှစ်ချက်ကိုဆောင်ရွက်မပေးရင်ဆက်လက်ဆန္ဒပြသွားမယ်လို့ဖောင်းတော်ရွာသားကိုဝနာတိုးကပြောပါတယ်ကျွန်တော်တို့အခုဆန္ဒပေါ်ထုတ်တာတခုတည်းနဲ့ပြီးသွားမှာတော့မဟုတ်ပါဘူးခင်ဗျာအခုကျွန်တော်တို့ဆန္ဒပေါ်တော့ဒီလမ်းနဲ့သဘောပေါက်ခြင်းပစ္စည်းမှုကာကွယ်ပေးရဆိုအချက်နှစ်ချက်ကျွန်တော်တို့တောင်းဆိုတာကြပါဒါမှမဟုတ်အဲ့ဒီအခါကိုသူတို့ဘက်ကကောင်တယ်မပေါ်ရင်ကျွန်တော်တို့ဆန္ဒပြပွဲတွေအကြိမ်တရာမကဆက်လို့ရောဖို့ကျွန်တော်တို့အစီအစဉ်ရှိပါတယ်ခင်ဗျာကံပေါက်မှာတိုတယ်ကုမ္ပဏီဝင်ရောက်လုပ်ကိုင်နေတာ17နှစ်ရှိပြီးရွာလန်းတွေကိုလှစ်လျူရှုထားတယ်လို့မိเจ้าအိုင်ကြေးရွာကကိုစင်မိုးကလည်းပြောပါတယ်ဆန္ဒပြတယ်ဆိုတော့ဒီစကားကလည်းဥပမာတိုတယ်ဝင်တာပေါ့1996ခုနှစ်ခေါက်ရှိပြီခင်ဗျအခု17နှစ်လောက်ရှိပြီကျွန်တော်ဒေသဒီဘောလမ်းမိုင်းကိုလောဘကိုလှစ်လျူရှုထားတာပေါ့ခင်ဗျအဲ့ဒါကြောင့်လို့ကျွန်တော်တို့ကဒေသခံလူတွေရဲ့ကျန်းမာရေးရှုထောက်လမ်းမဆက်သွယ်ရေးရှုထောက်ကိုကြည့်ပြီးတော့ကျွန်တော်တို့ဆန္ဒပြခြင်းဖြစ်ပါတယ်ခင်ဗျကုမ္ပဏီတွေကဒီနားတဝိုက်မှာပဲလာရောက်လှုပ်ကိုင်နေကြပြီးနှစ်ပေါင်း20ကျော်လှစ်လျူရှုထားတာကြောင့်အဆင်ပြေအောင်လုပ်ပေးစေခြင်းတဲ့အတွက်အခုလိုဆန္ဒပြတောင်းဆိုရတာဖြစ်ကြောင်းဖားချောင်းရင်ကျောင်းဆရာတော်ဥပညာဓမ္မကအခုလိုမိန့်ပါတယ်ဟိုအလုံးဟာလူတိုင်းဟာဒီလမ်းပေါ်သွားလာတဲ့ပုဂ္ဂိုလ်တွေလည်းဖြစ်တယ်နောက်ပြီးဆိုရင်ဒီသဘောဝါပေါင်းခြင်းထင်းသိမ်းမှုရေးလို့ကျမ်းမာရေးတို့အလုံးကိုဒီဆိုင်ရှိတဲ့ပုဂ္ဂိုလ်တွေကအလုံးဒီညမှာပဲစူပေါင်းပြီးလောက်ကိုက်နေတဲ့အတွက်ကြောင့်ဦးစင်းတို့ပြည်သူပြည်သားနေရောဦးစင်းတို့နဲ့အကြောင်းတန်ကလေးရောအလုံးပေါ့လေအလုံးစစ်စစ်ပြပြနဲ့စစ်ပြအောင်လုပ်ပေးစီခြင်းနဲ့နှစ်ပေါင်း20ကျော်သူတို့ဘာမှလုပ်ပေးတာသိပ်ပြီးတော့မရှိဘူးသူတို့လုပ်ပေးတဲ့ဟာညီညီလန့်နဲ့အော်တိုလေးတစ်ခုပဲလုပ်ပေးတာများတယ်ပေါ့လေအစာပိုင်းကဆန္ဒပြရာမှာလျှက်စင်မီရရှိရေးအတွက်လည်းတောင်းဆိုဖို့စီစဉ်ထားပေမဲ့အဲ့ဒီအချက်ကိုရေပြူမြို့နယ်အုပ်ချုပ်ရေးမှူးကခုမပြုတ်ဘူးလို့သိရပါတယ်မိเจ้าအိုင်ဖားချောင်းအင်းဖောင်းတော်ကောင်းမှုအုံးပင်ကွင်းပြင်းကြီးဓမင်းစိတ်စတဲ့ကျေးရွာတွေကိုဆက်သွယ်ထားတဲ့လမ်းဟာ12မိုင်ရှည်ပြီးကုမ္ပဏီ3ခုစလုံးဟာစီမံကိန်းအတွက်အဲ့ဒီလမ်းမှာကားရစီးကိုတနေ့အခောက်ရေ80လောက်ဖြတ်တန်းသွားတယ်လို့ဆန္ဒပြသူတွေကပြောပါတယ်ပြင်သစ်နိုင်ငံကတိုတယ်ကုမ္ပဏီမလေးရှားနိုင်ငံကပက်ထရိုနက်နဲ့ထိုင်းနိုင်ငံက PTTEP ကုမ္ပဏီ3ခုစလုံးဟာကံပေါက်ဒေသနဲ့အုံးပင်ကွင်းရွာမှာရုံးစိုက်ပြီးထိုင်းနိုင်ငံကိုတန်းငွေတင်ပို့နေတာလည်းဖြစ်ပါတယ်ခင်ဗျာ။